တရားသူကြီးရှေးတုန်းကဘယင်တစ်ပါးရှိတယ်။အဲ့ဒီဘယင်ကနိုင်ငံတော်ဝမ်းမှာပညာရှိဆုံးတရားမျှတဆုံးဘယင်အထိကြော်ကြားတယ်။လူတိုင်းသူ့စီတရားရှုံးရင်လာစီရင်ခိုင်းကြတယ်။ဘလို့အမှုပဲဖြစ်ထိသူကအမှန်အတိုင်းဆုံးဖြတ်နိုင်တယ်။တနေ့အမျိုးသမီး2ယောက်နန်းတော်ထဲရောက်လာတယ်။သူတို့2ယောက်စလုံးခလီးငယ်တစ်ယောက်ကိုပွေထားပြီးငိုယိုနေကြတယ်။ပထမအမျိုးသမီးကပြောတယ်။အရှင်မင်းကောင်ဒီကလေးကကျမရဲ့သားပါကျမမှာသားတစ်ယောက်တည်းရှိတယ်ဒီအမျိုးသမီးကကျမအိတ်နေတုန်းကလေးကိုခိုးယူသွားပြီးသူ့သားလို့လိန်ပြောနေတာနောက်အမျိုးသမီးကချက်ချင်းပြန်ပြောတယ်မဟုတ်ပါဘူးအရှင်ဒီကလေးကကျမရဲ့သားပါသူကမှကျမကလေးကိုခိုးယူကျမမှာသားတစ်ယောက်တည်းရှိတယ်နှစ်ယောက်စလုံးသူညီတဲ့စကားကိုထက်ခါပြောနေကြတယ်ဘသူမှအဖြစ်မဝင်ခံဘူးနန်းတော်တွေကဝင်ကြီးတွေတရားသူကြီးတွေအားလုံးဘလို့ဆုံးဖြတ်ရမလဲမသိကြတော့ဘူးဘယင်ကတိတ်ဆိတ်စွာနားထောင်နေပြီးခဏကြာတော့ပြုံးလိုက်တယ်သူကအဆောင်တစ်ယောက်ကိုခေါ်ပြီးဓားရှည်တလက်ယူလာခိုင်းတယ်ဓားကိုကင်ပြီးဘယင်ကပြောတယ်ကောင်းပြီနှစ်ယောက်စလုံးဒီကလေးကိုသူတို့သားလို့ပြောနေတယ်ဆိုတော့ငါဒီကလေးကိုဓားနဲ့အလဲကနေနှစ်ပိုင်းခွဲပြီးနှစ်ယောက်စလုံးကိုတစ်ယောက်တစ်ပိုင်းပေးလိုက်မယ်ဒီလိုဆိုတရားမျှတပါပြီပထမအမျိုးသမီးကချက်ချင်းခေါင်းငိတ်ပြီးပြောတယ်ကောင်းပါတယ်အရှင်တရားမျှတပါတယ်ခွဲပေးပါနောက်အမျိုးသမီးကတော့မျက်ရည်ကျရင်ဒူးထောက်ပြီးအော်ငိုတယ်မလုပ်ပါနဲ့အရှင်ကျမမခံနိုင်ပါဘူးခလေးကိုသူ့စီပေးလိုက်ပါကျမမယူပါဘူးခလေးကိုမတတ်ပါနဲ့ကျမသားမရှိရင်တောင်အသက်ရှင်နေရမှာပါဘယင်ကဓားကိုချလိုက်ပြီးပြုံးရွှင်ပြောတယ်အမေစစ်ကိုငါတွေ့ပြီငိုနေတဲ့အမျိုးသမီးကပဲဒီကလေးရဲ့အမေအစ်အမှန်မှာသူကသားကိုချစ်လို့အသက်ထပ်ပိုတန်ဖိုးထားတယ်ကလေးကိုသူ့စီပေးလိုက်နန်းတော်တွေကလူအားလုံးဘယင်ရဲ့ပညာကိုချီးကျူးကြတယ်အမှန်တရားကိုဓာတ်တစ်ချက်မှမထိပဲရှားတွေ့နိုင်တဲ့ပညာရှိဘယင်ပါလို့ညီကုံပညာရှိဆိုတာတကယ်ပညာရှိဟာခုံအားနဲ့မဟုတ်ဘူးစိတ်ရဲ့နှဲမှုနဲ့လူတဘာဝကိုနားလည်မှုနဲ့ဖြစ်တယ်ဒီဇလန်ကကျွန်တော်တို့ကိုတတိပေးလေအချစ်စစ်ဟာပိုင်ဆိုင်ဖို့မဟုတ်ပဲကာကွယ်ဖို့စွန့်လွတ်နိုင်ဖို့ပါ